ကပ္ပရွှေပေါစီဟာမေလ29ရက်နေ့မနက်ပိုင်းမှာ1000ကို1955ဒေါ်လာပေါစီရှိနေပါတယ်။ရန်ကုန်တိုင်းရွှေတင်းကတော့အကယ်ဒမီမင်းလေးရွှေကို23ကိုတောင်းကျော်ရည်ညွှန်းသတ်မှတ်ထားပါတယ်။ပြင်ပရွှေပေါစီကတော့မေလ26ရက်နေ့မနက်ပိုင်းမှာတိတ်တုံးစင်နဲ့6000ကျော်မှာရှိနေတဲ့အတွက်စီးမြင်ပိုင်စံချိန်တင်ရောက်ရှိနေတယ်လို့ရန်ကုန်ရွှေလုံငန်းရှင်တွေကပြောပါတယ်။ ရွှေစင်းမြင့်တက်နေတာကြောင့်ဈေးကွက်ထဲမှာရောင်းဝယ်ပါနေပြီးရွှေတုံးရွှေစားလောက်သာရောင်းဝယ်ဖြစ်နေတယ်လို့ရွှေလုံငန်းရှင်တွေကပြောပါတယ်။ကမ္ဘာရွှေစင်းနဲ့ပြည်တွင်းရွှေစင်းဟာချိတ်ဆက်ထားတာမရှိတဲ့အတွက်ပြပရွှေစင်းမြင့်တက်နေတာဟာဈေးကစားသူတွေကြောင့်သာဖြစ်တယ်လို့ရန်ကုန်ရွှေအသင်းကဆိုပါတယ်။အထက်ပေါ်ပြပါရွှေစင်းနှုံများဟာမေလ29ရက်နေ့မနက်ပိုင်းဈေးနှုံများဖြစ်ပြီးအချိန်နဲ